မင်္ဂလာပါ SDA Knowledge Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ဒါကတော့ကျွန်တော်တို့ 5 volt adapter လေးပေါ့နော်ဒီ5 volt adapter လေးကိုကျွန်တော်တို့က 12 volt သုံးကျင်တယ်12 volt ကိုပေါ့နော်အစားထိုးပြီးတော့သုံးကျင်တယ်ဒီ5 volt adapter ကိုအဲ့တော့ဒီ5 volt adapter လေးကိုကျွန်တော်တို့ကနေပြီးတော့12 volt သုံးဖို့အတွက်ကိုပစ္စည်းလေးအနည်းအကျဉ်းလေးချိန်ုံနဲ့ဒီ adapter လေးရဆိုလို့ရှိရင်12 volt သုံးပြတဲ့ adapter လေးဖြစ်သွားမှာပါဟုတ်ကဲ့တစ်ချက်ကြည့်လိုက်အောင်နော်လွယ်မိုင်း circuit ကလေးဒါကတော့သူ့ရဲ့ circuit ဖွဲ့စည်းပုံလေးပါဒီဘက်အရှိချမ်းကဆိုလို့ရှိရင်တော့သူက AC အဝင်ပေါ့နော် AC အဝင်ချမ်းဒီအလယ်မှာအဝါရောင်ပတ်ထားတဲ့ converter တစ်လုံးရှိတယ်အဲဒီ converter ရဲ့ဟိုဘက်အချမ်းကတော့သူက DC ချမ်းပေါ့နော် DC အသုံးပြုမဲ့ DC အထွက်ချမ်းပါအဲဒီမှာဇီနာလေးတစ်လုံးရှိပါတယ်ဒါကတော့သူက5 volt သုံးမဲ့အတွက်ကိုလောက်ထားတဲ့အတွက်ဒီဇီနာလေးကတော့ဒါ5 volt ဇီနာလေးပေါ့နော်5 volt အသုံးပြုတဲ့ဇီနာလေးပါဟုတ်ကဲ့ဒါလေးကိုကျွန်တော်တို့လဲရမှာဖြစ်ပါတယ်ဘာနဲ့လဲမလဲဆိုတော့ဒီ5 volt ဇီနာလေးကိုကျွန်တော်တို့က12 volt ဇီနာနဲ့ပေါ့နော်ပြန်လဲအစားထိုးမှာပါဒါတော့12 volt ဇီနာလေးပါ12 volt ဇီနာနဲ့ပြန်အစားထိုးမှာပါဒီတစ်ခုတည်းလားဆိုတော့မဟုတ်သေးဘူးခင်ဗျဒီမှာကျွန်တော်တို့480 UF 16 volt capacitor တစ်လုံးရှိပါတယ်ဒီ capacitor လေးကိုလည်းကျွန်တော်တို့ကလဲပြရမှာပါဘာဖြစ်လို့လဲဆိုတော့သူက normally 5 volt သုံးထားတဲ့နေရာမှာဒီ16 volt သုံးတာတော့ပြဿနာမရှိဘူးเนาะဒီ12 volt သုံးတဲ့နေရာမှာကျတော့သူ့ရဲ့နှစ်ဆဖြစ်နေရမယ်လေဒါကြောင့်ပါဟုတ်ကဲ့ကျွန်တော်တို့ဒါကိုလောလောဆယ်အရင်ဆုံးစမ်းသပ်ကြည့်ပါမယ်မီတာကို DC volt 20မှာထားပါတယ်ခလုတ် on ကြည့်မယ်ဟုတ်ပြီ9.4ပေါ့နော်ဟုတ်ရရှိပါတယ်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့တစ်ချက်ကြည့်မယ်နော်9.4ဖို့ဒါသူ့ရဲ့ normally မှာ9.4ဖို့ပေါ့နော်သူပို့ထွက်ပါတယ်အဲ့တော့ကျွန်တော်တို့ circuit ကလေးကိုတစ်ချက်လောက်ကြည့်ပါမယ်ကျွန်တော်ဒီမှာ capacitor ရှိမယ်နော်ဒီဘက်ကဇီနာအဲ့ဒီနှစ်ခုစလုံးကိုကျွန်တော်တို့ခဲတစ်ချက်ဖြုတ်ဒါလေးတွေကိုခဲဖြုတ်မှာပေါ့နော်ဟုတ်ပြီကျွန်တော်ရဲ့စာကနည်းနည်းမကောင်းတော့ဘူးဗျအစ်စ်လဲရတော့မှာခဲဆုပ်တဲ့စာကအဲ့အတွက်ကြောင့်မလို့ဒီအခန်းလေးကိုကျွန်တော်တစ်ချက်ကြော်လေးပါမယ်ခဲဆော်တဲ့ခန်းလေးကြော်လိုက်ပါမယ်နော်โอเคဒါဆိုလို့ရှိရင် capacitor ရောဇီနာရောနှစ်ခုစလုံးဖြုတ်ပြီးပါပြီဒီနှစ်ခုကိုကျွန်တော်တို့ဖယ်ထားလိုက်မှာဖြစ်ပါတယ်5 volt ဇီနာလေးရယ်16 volt capacitor လေးရယ်ကိုဖယ်ထားလိုက်ပါဒီနေရာမှာ12 volt ဇီနာနဲ့ကျွန်တော်တို့25 volt capacitor လေးကိုအသုံးပြုပါမယ် UF ကတော့အတူတူပါပဲ480 UF ပါပဲဟုတ်ကဲ့ဒါတက်ဆင်ပြီးသွားပြီပေါ့နော်တက်ဆင်ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တစ်ချက်စမ်းကြည့်လိုက်ပါမယ်ဒါလေးကိုနေရာထိုင်ခင်းလေးကတော့ဒါဒီ circuit ကလေးကနည်းနည်းကျဲတယ်ဗျကျဲတော့ capacitor site ကလေးနည်းနည်းလေးကွာသွားပေမဲ့လည်းသူကလွတ်လွတ်လပ်လပ်ပေါ့နော်ထားလို့ရတယ်အဆင်ပြေတယ်တချို့ circuit တွေမှာကြာတော့လေအဲ့နားလေးမှာနည်းနည်းနေရာအခက်ခဲလေးရှိတယ်ဒါကတော့ကိုညံကိုမျိုးသလိုပေါ့နော်ထွင်ပြီးတော့ထည့်လို့ရပါတယ်တစ်ချက်စမ်းကြည့်ပါမယ်နော်73 3 volt ဒါဆိုလို့ရှိရင်12 volt အသုံးပြုတဲ့ DC 12 volt အသုံးပြုတဲ့ပစ္စည်းတွေအတွက်ကိုအဆင်ပြေစွာနဲ့အသုံးပြုလို့ရပါပြီအလုပ်လုပ်လို့ရနေပါပြီဟုတ်ကဲ့ဒါလေးကိုကျွန်တော်တို့အဖုံးပြန်ပိတ်ပြီးအသုံးပြုလို့ရပါပြီ
အားလုံးပဲကြည့်ရှုအားပေးခဲ့တဲ့တယောက်ချင်းစီတိုင်းကိုအထူးကျေးဇူးတင်ပါတယ်လို့ကျွန်တော်ရဲ့ channel လေးကိုလည်း subscribe မလုပ်ကြသေးလို့ရှိရင် subscribe လေးလုပ်ပေးပါလို့ like and share လေးလည်းလုပ်ပေးပါလို့ဘေးနားက noti ခေါင်းလောင်းလေးကိုလည်းနှိပ်ပေးထားကြပါလို့ဒီဗီဒီယိုအသစ်တွေတင်တိုင်းအပေါ်က noti တက်လာအောင်လို့ noti bell လေးကိုနှိပ်ပေးထားခဲ့စေချင်ပါတယ်လို့အားလုံးအထူးကျေးဇူးတင်ပါတယ်မင်္ဂလာရှိသောနေ့လေးဖြစ်ပါစေလို့